Any Jagono Mure, a time of Punyo, the Libana, Gamini, baby, Jam Patama, Grandmother, Anabana, the Madi, Lanzinga, Anabana, Lanzinga, Nebido, Sruda, Santa Madi, Saipo, Achi, Samadi, Tirambo, Nisini, Leponio, Pibis, on the Yeda Tavar. Alanume, Anabana, Sruda, Santa Madi, Lohi, Chinamu, Mayave, the Chadaja, Katay, Batamaba, Jaba, Assassin. Namada, Gamatani Goba, Select Bomia Gin, Swinlet to Bomia, loaded Bogori, a Yinium Biro. Libana Gamini, Brivada, Bisuma, Dwelma, Gamata, Gamatan Bani, Sobito, Gamatan, the cook opinion, Tita Jeta Travel. No? Not a good. Toga Dizza, Amia, Nide, Jogiadi, Hotel Mazati, Edward, Pebble, Vanilla, Argentina, Melody, and Franco left. Libana Gamini, Brivada, Patama, Dwelma. Yoga Mataban so that Amina Hotavare. A land of Toga did the Zenema, young when it at Nadiago, Bebo, Vanilla, Abbey, Suba, Togaya, Malay, Dibango, Libana Gamini, Brivada, Dudia, Dwelma, Nagamataban so that Namene, Pibi, Zon Yeta Tavare, no? Konaga, the Mudia this Zabema, young when it at the Mudia this Toga this Shippongo, Hotel Mazadishi at John Johnson, Frida, don't buy the body article, Bible, Vanilla, Abbey, Suba, Togaya, Malay, Dibango, Libana, Gamini, Brivada, Amia, Tadia, Dwelma, Brisa, the Muba, Bansur, Namene, Pibi, Zon Yeta, Tavare. Toga did that Mudia did the Amia needed, did this at Nabaga, we bought Nanya, a sugar, I am Chipare. So we bought Nanya, a sugar, I am Chitted, Yadigo. Lakana Rata, Bisu, Brambara, Ni, Afi, India, May, Sopiro, Atragram Yaga, Pibi, Son of Nujatavare. Eddie Jojaji, a day. Lakana Rata, Bisu, Brambara, Afi, Yoga, this Almuria, this Yadi. Lakana Rata, Bisu, Brambara, Ni, Yat, Daisy, Montanico, Pibi, Son of Libana, Gamini, Bribra, Sroka, Grandma, Popia Tavare. He took at this Anuria, this Adiakabaga, we bought Nanya, a sugar, I am fitted, a sugar, I am fitted. He took at this Adiamuria, this Adiago. Pebble, Vanilla, Abia, we bought Nashuba, Tundaya, Mesore, a bango. Libana, Gamini, Brivada, Bisuma, Drama, Bibi, Sonson, Popia Tavare, Dada, Jinsin, Bango, Bibi, Sonson, Tati, Nalajin, and Swayado, Tonibana, Gamini, Brivada, Jamma, Bibi, Sonson, Jambi, Java, look, take on no? Illusion among Yoga, Ilibana, Gamini, Brajan, and Senior at the one beater, Ludan Budo, Sutana, Web Chipara. Ludana, Wemma, Bonibagala, Libana, Gamini, Brajan, the Bergedo, Janza, Chide, Sotago, Gulo, Akagwen, they don't, Hoja Gata, Yare, at Ponilo, Manga, Bare, Illusion among Yoga, Bonigato, 1 year, 1 Chida, Lame, look, Yonipara, no? I don't eat by him from Boniga, Tomadi, by Jensen, we but have been Jensen love by Pobia Taro. The Lavan Jensen about Jenny. The Lavan Jensen got in ya. Don't leave the cook, a door choke me of Boni Hobo, you at Havan, no? That is Logan Ligara and go to me. Slogan Nipa Malaji, Taburita, Dogan Chipan, no? That is Logan Manas of Yaga, it is like Jensen buying my fellow hotel. Sedui Bekaway Mehi, the Managato, Ataburito, Wedita for Zadipin. The young Indian is only the Poco, Ataburita, Maduro Lotiva, Sobigilo Hotel. I don't eat Hoja Jackiga, Boniga, Bulo Jigari Ma. I'm young to Bobby, Nitane, a jingle Maduna, the O. Not only the deep building, look them when saying at the Latin lady, no? You know, you didn't go, Kanakana, Naja Jaya, so you see that lady go, Mimido, Choyin Jack lady go, Kanakana, Jino Yelling, Poniga, Yamari. Maduro Zuraga, Velobogo, Chide, Duraga Zuraga, Velobogo, Chide, Surago, Neneli, Nane, Hazi, Jene. You know, the Alim you need only the Bogo, Maduro Diva Sura, the Alim you have Marilelo, me, Nabadi. Ida Vigave Ataburito Yohodi Brada Avonota Abotobi Badu Groji Chidayado Didanado Maduroha Gurobaye Gonjizu
မဲ့အပြစ်တွေကိုမမေးဘဲနဲ့တောင်မှသူကထင်ရှားပြောပြတတ်တယ်သူတော်ဘာမကောင်းကြောင်းပေါ့တစ်ဖက်ကမမေးသေးဘူးလေသူကဥအောင်အရင်ပြောပြလိုက်အဲ့လိုပြောပြတဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းလားမသူတော်လားဟမ်အဲ့တော့ဘယ်လိုပြောတာလဲဘုန်းကြီးပြောတာမဟုတ်ဘူးနော်ဘုန်းကြီးကကြံမထုတ်နဲ့မတွေ့နဲ့အဲ့ဒါမြတ်စွာဘုရားဟောနေတာသူတော်ဘာအပြစ်ကိုမမေးဘဲနဲ့အရင်ပြောပြတဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းလားမသူတော်လားမသူတော်တဲ့ဘယ်နဲ့တော့ဒီလိုက်ရှင်ကြီးကြားကြတာဟုတ်နောက်ကယောဂီရောကြားကြတာအေးမသူတော်ဖြစ်ခြင်းသလားသူတော်ကောင်းဖြစ်ခြင်းလားဒါကတော့ပြောမှာပဲဒီပွဲထဲမှာမှတပည့်တော်ကမသူတော်ဖြစ်ခြင်းမှာတယ်ဆိုရင်တော့ဒါအဆက်ကွဲပြီဟုတ်တယ်မလားသူတော်ကောင်းဖြစ်ခြင်းတယ်လို့တော့ပြောမှာပဲသူတော်ကောင်းဖြစ်ခြင်းရင်သူတော်ဘာရဲ့အပြစ်ကိုမမေးဘဲနဲ့ပြောရမလားမပြောရဘူးလားမှတ်ထားနော်ဘုဒ္ဓကောပနပညာပဏိတောအဟပိတဝအလံဘိကဝပရိပူရဝိခရေနပရတအဝနာပါတိတာဟောတိလမ်းပြီးမေးလိုက်မယ်ဟုတ်ကမဘာတွေလုပ်လဲဟုတ်ကောဘာတွေလုပ်လဲနည်းနည်းလေးမေးလိုက်မေးတာမေးမယ်ဆိုလို့ရှိရင်နော်ယတနာတစ်ခုကပေါ်လာလို့မေးကုန်းလေးတစ်ခုမေးလိုက်တာနဲ့ဘာဖြစ်လဲအဟပိတဝတလုံးတစ်ပါးမှမလျော့စေရဘူးအလံဘိကဝနည်းနည်းမှဆိုင်သွားမှုမရှိဘူးလေဟုတ်လားခတ်တော့နော်ပရိပူရံပြည့်ပြည့်စုံစုံနဲ့ဝိခရေကအကျယ်ချက်ပြီးတော့ပရတအဝနာပါတိတာဟောတိသူတော်ဘာရဲ့ဂုဏ်ကျေးဇူးမဲ့တွေကိုပြောတယ်နည်းနည်းလေးမှမဆိုင်သွားဘူးဟုတ်လားတလုံးမှလည်းချမ်းမထားဘူးပြည့်ပြည့်စုံစုံကြည်ကြည်ပြန့်ပြန့်ကိုသူတော်ဘာရဲ့မကောင်းကြောင်းကိုပြောတယ်အဲ့ဒီလိုပုဂ္ဂိုလ်ဟာသူတော်ကောင်းလားမသူတော်လားဘယ်လိုပြောတာလဲမြတ်စွာဘုရားဟောတာနော်ဘုန်းကြီးဟောတာမဟုတ်ဘူးနော်ဒါကြောင့်ဘုန်းကြီးကိုရန်ထောင်းမနေနဲ့ကဲဝိရိတဗာမေတ္တဘိက္ခဝေအတ္တပုရိသောအယံဘဝန္တိအဲ့ဒီလိုပုဂ္ဂိုလ်မျိုးကိုမသူတော်လို့သိပါဒါကနံပါတ်1နံပါတ်2ပုဂ္ဂိုလ်ကပုဏ္ဏသဗရဘိက္ခဝေအတ္တပုရိသောယောဟောတိပရတ္တဝနောတံပုဋ္ဌောပိနပါတုကရောတိသူတို့ဘာရဲ့ကောင်းကြောင်းဂုဏ်ကျေးဇူးတွေကိုလာပြီးမေးမယ်ဆိုလို့ရှိရင်မေးတာတောင်မှသူကခင်းရှားရှားတိတ်မပြောခြင်းမဟုတ်ဘူးပြောရမှသူကစိတ်မပါဘူးသူတို့ဘာကောင်းတဲ့အကြောင်းကိုတိတ်မပြောခြင်းဘူးလေဒီလိုလောက်တော့ငှက်တိုင်းလှပါလေဟုတ်တယ်မလားဇီဝလောက်တော့ငှက်တိုင်းလှတယ်ဒီလိုလောက်တော့ငှက်တိုင်းလှတယ်စသည်ဖြင့်ဒီလိုဖြစ်လာနောက်တစ်ခုကောပနာဝါဒအပုဋ္ဌကမမေးတာမမေးဘူးဆိုရင်သူတို့ဘာကောင်းတဲ့အကြောင်းဘယ်တော့မှမပြောဘူးမေးတာတောင်မှသူကထင်ရှားအောင်မပြောချင်ဘူးနော်ဘုဒ္ဓကပ္ပနပညာပိညိတောဟာပိတောဝလံပိတောဝအပရိပူရအဝိထာရိနာပရတ္တဝနာပါတိတာဟောတိအကြောင်းအရာတစ်ခုရှိလို့ပြဿနာထုတ်ပြီးတော့လှမ်းပြီးမေးလိုက်မယ်မေးလိုက်မယ်ဆိုလို့ရှိရင်တော့ရှော့ရှော့ပေါ့ပေါ့ပြောတတ်တယ်သူတို့ဘာရဲ့ကောင်းတဲ့အကြောင်းရှော့ရှော့ပေါ့ပေါ့ပြောတယ်လံပိတောဝရှော့ရှော့ပေါ့ပေါ့နဲ့ဆိုင်ဆိုင်ကြွတာလည်းပြောတယ်ငါတို့ကွယ်သူများကြောင့်သိမပြောချင်ပါဘူးအဲ့တော့ဒီလိုခက်ဆိုင်ဆိုင်ကြွတာလေးနဲ့နော်အပရိပူရံသူတို့ဘာကောင်းတဲ့အကြောင်းဆိုမပြည့်မစုံပြောတယ်အဝိထာရိနအကျယ်ချက်ပြီးဘယ်တော့မှမပြောဘူးခတ်သူတို့ပဲပြောလိုက်တယ်နော်သူတို့ဘာကောင်းတဲ့ဂုဏ်သတင်းကိုအဲ့ဒီလိုမပြောပြခြင်းတဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်ဟာသူတော်ကောင်းလားမသူတော်လားမသူတော်ပဲအဲ့ဒါကလည်းမြတ်စွာဘုရားဟောတာပဲနော်နောက်တစ်ခုနံပါတ်3မသူတော်ပုဏ္ဏသဗရံဘိကဝေအတ္တပုရိသောယောဟောတိအတ္တနောအဝနောတံပုဋ္ဌောပိနပါတုကရောတိနောက်ထပ်မသူတော်တူမိမိရဲ့မကောင်းတဲ့အကြောင်းဂုဏ်ကျေးဇူးမဲ့တဲ့အကြောင်းအရာတွေရှိတယ်အဲ့ဒီအကြောင်းအရာတွေကိုသူဘာကနေပြီးတော့လာမေးပြီးရှင်ပြဒီလိုအမတ်တင်လွန်ကျူးတယ်ဆိုတော့ဟုတ်ကလားမေးလိုက်တယ်သင်္ကကြတော့သူကဘာပြောလဲနပါတုကရောတိထင်းထင်းရှားရှားသူဘယ်တော့မှဝန်မခံဘူးဝိလေကြောင့်ပတ်လောက်တယ်နော်ဟုတ်တယ်လို့မဟုတ်တယ်လို့မဟုတ်ဘူးပြောရင်လည်းသူကဟိုလိန်တဲ့အတိပ္ပယ်ကပေါ်သွားမှဆိုတော့ဟုတ်တယ်လို့မဟုတ်တယ်လို့ဘာလို့ညာလို့နဲ့ဟိုလွှဲလိုက်ဒီလွှဲလိုက်လို့နောက်တစ်ခုကောပနဝါဒအပုဋ္ဌကမမေးတာမမေးရင်သူကဘယ်တော့မှမိမိရဲ့မကောင်းကြောင်းကိုမပြောဘူးဘုဒ္ဓကောပနပညာပိညိတောဟာပိတောအလံပိတောအပရိပူရအဝိထာရိနအတ္တနောအဝနာပါတိတာဟောတိမေးမြန်းခဲ့မယ်အကြောင်းအရာတစ်ခုရှိလို့မေးခွန်းထုတ်ပြီးမေးခဲ့မယ်ဆိုရင်လေ
ရှော့ပေါ့ပေါ့ဆိုင်တွတ်လေးနဲ့မိမိရဲ့မကောင်းကြောင်းကိုအကျယ်မချဲပဲခက်ချင်းချင်းခက်တူလေးပဲပြောတတ်တယ်။မှန်တယ်အတန်ကြည့်ကြပြန်ပြီးတော့မပြောဘူး။အဲဒီလိုပုဂ္ဂိုလ်ဟာလည်းသူတော်ကောင်းလားမသူတော်လားမသူတော်ပဲ။နောက်တစ်ခုပုဏ္ဏဇာပရံဘိက္ခဝေအတ္တပုရိသောယောဟောတိအတ္တနောဟောတောတံအကုဋ္ဌောပိပါတုကရောတိနောက်တစ်မျိုးကတော့ပုဂ္ဂိုလ်တယောက်ကမိမိရဲ့ခုံကျေးဇူးတွေရှိတယ်မိမိကောင်းတဲ့အကြောင်းပေါ့လေငါဆောင်ဝဲဘာတွေအောင်ခဲ့တယ်ဘယ်မှာပြေအောင်ခဲ့တယ်ဘာပထမစရိယဘယ်လိုအောင်ခဲ့တယ်ပေါ့ဟုတ်တယ်မလားကောင်းတဲ့အကြောင်းတွေအဲ့ဒီကောင်းတဲ့အကြောင်းတွေကိုအကုဋ္ဌောပိပါတုကရောတိသူတော်ဘက်ကမမေ့ရသေးဘူးကိုကအရင်စပြီးပြောပြီဟုတ်တယ်မလားသူတော်ဘက်မမေ့ရသေးဘူးနဲ့ကိုကအရင်စပြီးတော့ပြောပြလိုက်တယ်ငါဘယ်လိုသမီးဘယ်တခေသမီးငါငယ်ကတော့ဘယ်လောက်ချမ်းသာတယ်ငါအမေကဘယ်လောက်ချမ်းသာတယ်ငါအဖေကဘယ်လောက်ချမ်းသာတယ်ပေါ့ဟုတ်တယ်မလားအဲ့ဒီပုံစံဖြင့်မိမိရဲ့ကောင်းတဲ့အကြောင်းတွေကိုသူတော်မမေ့ဘဲနဲ့အရင်စပြီးထုတ်ဖို့ပြောတယ်ပြောလိုက်တဲ့အချိန်ခါမှာကောဗနာဝါဒောဗုဒ္ဓတမေတ္တာမေ့မယ်ဆိုလို့ရှိရင်တော့ပြောပြလို့မကုန်ပြောမဆုံးပါပြောသုံးတော့ဘုန်းကြီးတို့ငယ်ငယ်ကပြောနေကြစကားလုံးနဲ့ပြောရင်တော့ဣမွန်တာချီးမွမ်းကံဖွင့်တယ်ပေါ့မဒီဒီဝီကဝေဒနာမင်းကြီးနဲ့အတူဣမွန်တာကိုတော့မထွက်ခင်မှာဝေဒနာမင်းကြီးကသူ့နောက်ကမလိုက်ဖက်နဲ့သားငယ်သမီးငယ်ဖြစ်တဲ့ဇာလိကနာတိတို့နဲ့အတူဒီနန်းတွင်မှာနေခဲ့ဖို့ပြောလိုက်တဲ့အခါမှာမဒီဒီဝီကသူမမြင်ဘူးလေဣမွန်တာကိုအမတန်ချီးမွမ်းတယ်အမတန်ကြည်ကြဲပြန့်ချီးမွမ်းတယ်အဲ့ဒီဟာကိုစာပေနယ်ကဣမွန်တာချီးမွမ်းကံဖွင့်တယ်ဟုတ်လားခုလည်းဒီတိုင်းပဲမိမိရဲ့ကောင်းတဲ့အကြောင်းဆိုလို့ချင်းသူတို့ဘက်ကဘာမှမမေ့ရသေးဘူးဣမွန်တာချီးမွမ်းကံဖွင့်လိုက်ပြီနော်မေးတာမေးမယ်ဆိုလို့ချင်းတော့ပြောလို့မကုန်တော့ဘူးနော်ဘုဒ္ဓကောပတ္တပညာပိဋိတောအဟပိတောအလံပိတောပရိပူရဝိထာရိနအတ္တနောဟောနာပါတိတာဟောတိမေးတာမေးမယ်ဆိုလို့ချင်းတော့မိမိရဲ့ကောင်းတဲ့ဂုဏ်သတင်းတွေကိုနည်းနည်းလေးမှလျှော့မပြောဘူးနည်းနည်းမှလည်းဆိုင်သွားဖို့မရှိဘူးပြည့်ပြည့်စုံစုံကြည်ကြည်ပြန့်ပြန့်နဲ့ကြနတ်မိမိရဲ့ဂုဏ်ကျေးဇူးတွေကိုထုတ်ဖော်ပြီးပြောပြတတ်တယ်။ကဲဘယ်လိုတော့အဲ့ဒီပုဂ္ဂိုလ်ဟာလည်းသူတော်ကောင်းလားမသူတော်လားမသူတော်ပဲနော်။အားလုံးဘယ်နှယောက်ရှိသွားလဲ၄ဦးမှတ်မိလား။ဘုန်းကြီးကထပ်ပြောတယ်လို့ပြေးတာ။ဟုတ်တယ်မလား။နံပါတ်1ကဘာလဲနံပါတ်2ပုဂ္ဂိုလ်ကသူတော်ဘာရဲ့ဂုဏ်ကျေးဇူးမဲ့တွေကိုမမေးပဲနဲ့ပြောပြတတ်တယ်မေးရင်တော့အကျယ်ချက်ပြီးတော့ပြည့်ပြည့်စုံစုံဆန်းဆန်းကြတော့မရှိပဲအကုန်လုံးအပြည့်စုံပြောပြလိုက်တယ်ဒါကတစ်ခုနံပါတ်2ကျတော့သူတော်ဘာရဲ့ဂုဏ်ကျေးဇူးကိုထင်ထင်ရှားရှားမပြောချင်ဘူးမလွတ်မချောင်လို့မေးလို့ပြောရင်လည်းရှော့ပေါ့ပေါ့လေးပြောတတ်တယ်ပြည့်ပြည့်စုံစုံဘယ်တော့မှမပြောဘူးဆန်းဆန်းကြတော့လည်းပြောတယ်နံပါတ်3ကတော့မိမိရဲ့ဂုဏ်ကျေးဇူးမဲ့မိမိရဲ့မကောင်းတဲ့သတင်းတွေဒီအကြောင်းကိုဘယ်တော့မှမပြောဘူးအမြဲတမ်းဖုံးအုပ်ထားမလွဲမကြောင်တော့လာပြီးမေးမယ်ဆိုလို့ရှိရင်လည်းမမေးရင်တော့ဘယ်တော့မှမပြောဘူးမလွဲမကြောင်တော့မေးခဲ့မယ်ဆိုလို့ရှိရင်လည်းဆိုင်တော့တာနဲ့ရှော့ပေါ့မပြည့်မစုံပဲနဲ့ပြောပြတတ်တယ်နံပါတ်4ကတော့မိမိရဲ့ဂုဏ်ကျေးဇူးပဲမိမိရဲ့ဂုဏ်ကျေးဇူးမမေးတာတော့မှသူကပြောတယ်မေးမယ်ဆိုရင်တော့ပြောကြမလို့ဘူးရှိမွန်တာချီးမွမ်းကအကြီးကျယ်ဖွင့်တော့တာပဲနော်ကဲနောက်တစ်ခုသူတော်ကောင်းအကြောင်းပြောမယ်သတုယိဘိခွေဓမေဟိသမဏဂတောသဗ္ဗရိတောဝရိတဘောတရား၄မျိုးနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ကိုသူတော်ကောင်းလို့သိရမယ်ဗာ၄မျိုးလဲဣဒဘိခွေသဗ္ဗရိတောယောဟောတိပရတ္တအဟောနောတံဗုဒ္ဓပိနပတုကရောတိဩပနဝါတောအပုဋ္ဌတာလောကမှာမသူတော်တွေဓာတ်ပုဂ္ဂိုလ်တယောက်ရဲ့မကောင်းတဲ့ဂုဏ်ကျေးဇူးမဲ့တွေရှိတယ်မကောင်းတဲ့တွေရှိတယ်အဲ့ဒီမကောင်းတဲ့တွေကိုလာပြီးမေးမယ်ဆိုရင်တောင်မှသူကပေါ်ပေါ်လွင်လွင်သိမပြောဘူးသူတော်ကမကောင်းကြောင်းကိုသိမပြောဘူးထင်ရှားရှားသိမပြောချင်ဘူးအကယ်၍မမေးဘူးဆိုလို့ရှိရင်တော့ဘာမှကိုသူတော်ကမကောင်းကြောင်းဘယ်တော့မှမပြောဘူးနောက်တစ်ခုဩထောကောပဏ္ဏပညာပိညိတောဟာဘိတဝလံဘိတဝအပရိပူရံအဝိထာရိဏပရတ္တအဝနာပါတိတာဟောတိအကြောင်းကိစ္စတစ်ခုကိုရှိလို့နော်တတ်တဲ့အရာမှာတည်ပြီးတော့လာပြီးမေးမယ်ဆိုရင်တော့မှသူတို့ဘာရဲ့မကောင်းကြောင်းကိုဆိုင်တွတ်လေးနဲ့ရှော့ပေါ့နဲ့ပြောတယ်မပြည့်မစုံပြောတယ်ဘယ်တော့မှအကျယ်ချက်ပြီးတော့မပြောဘူးလုံရင်လောက်ကလေးပဲတစ်ခွန်းဆက်နှစ်ခွန်းဆက်လောက်ပဲပြောတယ်
ဒီတော့သူတို့ကမကောင်းကြောင်းကိုသူကအမြဲတမ်းမပြောချင်တဲ့ပုဂ္ဂိုလ်မျိုးအဲ့ဒီလိုပုဂ္ဂိုလ်မျိုးကိုလည်းဘုရားရှင်ကသဗ္ဗုရိတသူတော်ကောင်းဆိုပြီးတော့ဟောတယ်နောက်တစ်ခုပုဏ္ဏဇာပရံဘိကဝေသဗ္ဗုရိတောယောဟောတိပရတဝောနောတံအဘုထောပိပါတုကရောတိကောပနဝါဒောပုဋ္ဌတာသူတို့ဘာရဲ့ကောင်းနေတဲ့ဂုဏ်ကျေးဇူးတွေရှိတယ်အဲ့ဒီဂုဏ်ကျေးဇူးတွေကိုကြတော့သူကမမေးဘဲနဲ့ဇော်လဲပြောပြတတ်တယ်မေးတာမေးမယ်ဆိုလို့ရှိရင်တော့ဘာမှပြောခွင့်ရမလိုတော့ဘူးတဲ့နော်ဘုဒ္ဓကောပနပညာပိနိတောအဝဟပိတဝအလံဘိထဝပရိဘုရားဝိထာရိနာပရတဝနံပါတိတာဟောတိမေတ္တာမေတ္တာမယ်ဆိုလို့ရှိရင်တော့သူတို့ဘာရဲ့ဂုဏ်ကျေးဇူးတွေကိုဘယ်တော့မှမဆိုင်မတော့ဘဲနဲ့အကျဉ်းချက်ပြီးတော့ပြည့်ပြည့်စုံစုံသူကပြောပြတတ်တယ်အဲ့ဒီလိုပုဂ္ဂိုလ်ကိုလည်းသဗ္ဗရိတသူတော်ကောင်းလို့ခေါ်တယ်နောက်တစ်ခုပုဏ္ဏဇဗရံဘိကဝေသဗ္ဗရိတောယောဟောတိအတ္တနောအဝနောတံအဘုထောပိပါတုကရောတိကောပနဝါဒောပုဋ္ဌတာပုဂ္ဂိုလ်တယောက်မိမိရဲ့မကောင်းတဲ့ဂုဏ်ကျေးဇူးတွေမိမိရဲ့အပြစ်တွေရှိတယ်အဲ့ဒီအပြစ်တွေမမေးဘဲနဲ့တော့လဲသူကပြောပြတတ်တယ်ငါတို့ကိုဒီပြစ်လွန်ကျူးမိတယ်အဲ့တော့ဒီပြစ်တွေကိုတပည့်တော်တောင်းပန်ပါတယ်နောက်ကတပည့်တော်ဘယ်တော့မှမလွန်ကျူးပါဘူးဆိုပြီးတော့ဘုန်းကြီးတွေဒေသနာကြားတယ်ပေါ့ဟောဆောင်းကောင်လေးတွေဆိုင်လို့တပတ်နဲ့တပတ်လက်အုပ်ရှိလို့ဟုတ်တယ်မလားအဲ့ဒါဘာလို့ထားလဲဒါအပြစ်ကိုဝန်ခံနေတာတပည့်တော်ဒီပြစ်လွန်ကျူးမိတယ်အဲ့ဒါကြောင့်အရှင်ဘုရားတပည့်တော်ကိုဒီအပြစ်ကိုလက်ခံတော်မူပါနောက်ကတပည့်တော်ဒီအပြစ်ဘယ်တော့မှမလွန်ကျူးဘူးဆောင်သိပါမယ်အဲ့ဒီလိုပြောတာအဲ့ဒါနားမလည်တဲ့ပုဂ္ဂိုလ်ကတော့ဒါမျိုးဘာလို့တယ်မှတော့သိသိချင်းမှသိမယ်နော်နားလည်တဲ့ပုဂ္ဂိုလ်ကတော့စိတ်ထဲမှာစိတ်ပါလက်ပါနဲ့တကယ်ဝန်ချတောင်းမှန်တာပဲဒါသူတော်ကောင်းတို့ရဲ့သဘောပဲမိမိမှာအပြစ်ရှိခဲ့ရင်ဒီအပြစ်ကိုထင်ရှားပြောတယ်ဘယ်တော့မှလျှို့ဝှက်မထားဘူးထင်ရှားပြောပြီးတော့အကိမ်းမြမေးကြမယ်ဆိုရင်ဘုဒ္ဓဘာပဏပညာပိညိတောအဟခေတဝအလံဘိတဝပရိပူရံဝိထာရေနအတနောအဟောနံဗတိကြဟောတိယတနာတကုကိုထုတ်ဆောင်ပြီးတော့မေးခဲ့မယ်ဆိုလို့ရှိရင်တော့မိမိရဲ့အပြစ်ကိုချွင်းချက်မရှိမဆိုင်မတော်ဘဲနဲ့ပြည့်ပြည့်စုံစုံပြောတယ်ဝန်ခံတယ်မှားတဲ့အတိုင်းကြက်ကြက်နက်နက်ဝန်ခံလိုက်တယ်အဲ့ဒီလိုဝန်ခံတဲ့ပုဂ္ဂိုလ်မျိုးကိုလည်းဘုရားရှင်ကသူတော်ကောင်းအဖြစ်သတ်မှတ်တယ်ဒါကိုယ့်အပြစ်ကိုကိုယ်ကြက်ကြက်နက်နက်ဝန်ခံတာဒါဘုရားရှင်ကနှိမ့်ချိုက်တယ်နောက်တစ်ခုပုဏ္ဏဇပရံဘိကဝေသဗ္ဗုရိတောဟောတိသဗ္ဗုရိတောယောဟောတိအတ္တနောဝောနောတံဘုထောပိနပါတုကရောတိကောပနဝါဒောအပုဋ္ဌတာနောက်တစ်မျိုးသူတော်ကောင်းဆိုတာကမိမိရဲ့ဂုဏ်ကျေးဇူးတွေရှိတယ်အဲ့ဒီဂုဏ်ကျေးဇူးကိုဘယ်တော့မှထင်ရှားမပြဘူးဘုန်းကြီးတို့အပိစ္ဆပုဂ္ဂိုလ်ရဲ့ဂုဏ်ကျေးဇူးနော်မိမိဟာအလွန်လည်းပါတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတာကိုသူတော်ဘာတွေသိမှသိဆက်မိမိဘာတရားတွေရနေတယ်မိမိကဇန်နေမှာသမထမှာဘယ်လိုအောင်မြင်တယ်ဝိပဿနာဘယ်လိုအောင်မြင်တယ်မဉ္ဇဉ်ဘုံညာဘယ်လိုရတယ်ဘယ်တော့မှမပြောချင်ဘူးရှိရွက်ထားရှက်တယ်နော်အဲ့တော့မိမိရဲ့ဂုဏ်ကျေးဇူးတွေကိုဘယ်တော့မှထင်ရှားမပြောပြဘူးကောပနာဟောတော့အပုဋ္ဌတာမမေးတာမမေးရင်ဘာမှမပြောဘူးဘုန်းကြီးတို့စာမှာဒီကြောင့်ရတဲ့ပတ်သက်ပြီးတော့ဝတ္ထုလေးတစ်ခုလာပါတယ်ယဟန္တာမထေရမြတ်ကြီးတစ်ပါးနဲ့တောရကိုယ်တော်ကြီးတစ်ပါးကျောင်းတစ်ကျောင်းမှာသတင်းသုံးတယ်သတင်းသုံးတော့ဆုံးခံကြွရဲ့ဒီနေ့ဆုံးခံကြရဲ့တောရကိုယ်တော်ကြီးကနောက်ကနေလိုက်လာရင်ရှေ့ကယဟန္တာမထေရကြီးကိုသူကမသိပဲကိုမသိတော့မေးတယ်ရှင်ဗျာယဟန္တာမထေရဆိုတာဘယ်လိုပုဂ္ဂိုလ်လဲတော့ဟိုဘက်ရှိရယဟန္တာမထေရကြီးကဘာပြန်ပြောလဲငါရှင်တချို့အသက်ကြီးမှသာသနာပေါင်းတော့ဝင်ရောက်ပြီးရှင်ဟန်ပြုလာတဲ့ပုဂ္ဂိုလ်တွေဟာယဟန္တာနဲ့အတူနေနေတာတောင်မှတရားဟာယဟန္တာလို့သိဖို့အမတန်ခက်ခဲပါတယ်ဆိုပြီးဒီလောက်ပြောလိုက်တယ်အဲ့ဒါတောင်မှဒီကိုယ်တော်မရင်မိဘူးနော်အဲ့ဒီပုံစံမျိုးပဲမိမိရဲ့ဂုဏ်ကျေးဇူးကိုဘယ်တော့မှထုတ်ကုန်ပြီးမပြောဘူးငါယဟန္တာပဲလို့ဘယ်တော့မှသွားပြီးမကြေညာဘူးမလည်းမကံကားလို့ခုလိုမေးခဲ့မယ်ဆိုရင်လေဘုဒ္ဓကောပနပညာပိညိတောဟာပိတဝလံဘိတဝအပရိပူရံအဝိထာရိနာအတနောဟောနာဗတိတာဟောတိမိမိရဲ့ဂုဏ်ကျေးဇူးအကြောင်းကိုဘုလိုမေးခွန်းထုတ်ပြီးတော့လမ်းမေးတာတောင်မှပြည့်ပြည့်စုံစုံဘယ်တော့မှမပြောပြဘူးဒါသူတော်ကောင်းတို့ရဲ့သဘောပဲပေါင်းလိုက်တော့သူတော်ကောင်းက၄မျိုးမသူတော်က၄မျိုးသာသနာမှာနေပြီဆိုရင်အဲ့ဒီစိတ်ထားလေးတွေရှိဖို့လိုပါတယ်နော်ဒီစိတ်ထားရှိစေခြင်းနဲ့အတွက်ဘုရားရှင်ကဖာဆက်ဟောတယ်အဲ့ဒါလေးဘုန်းကြီးကဒီနေ့နေကုန်းထုတ်ခြင်းတာနော်တရားဓမ္မိဘိကဝေဝတ္ထုကညင်တေဝရတ္တိဝတိဝဝအနိကြဟောတိဒါဝတိဝတ္တိပရှိရိတပံပိစုပတိတဟောတိသတ္တုယာပိသတ္တုရေပိသာမိကေပိအန္တမသောတာသကမကရဘောရိတေတုဘိက္ခဝေจิตယတို့တရားထားပြီးဖြစ်တဲ့တရားနှိမ့်ခင်ဖွယ်ရာလောကဥပမာတိကယင်ညတိဝရတေဝအကျဉ်ည၌တော်၎င်း
Yinjadiwati Wawa Ajin Night Dolakao. What do God Trimago Anita Kosonla at the Hoti Yama Bapisi, Mabapisi, Trimago, Yoga Ingo Kosonla Gedi, Sujazo. Dawadiwa to the Lord of Galabalo at that to Trimayet and that night. Taduyami Yokama Mimedu upon Night Dolaganda do Rebi Yokama Yogadu upon Night Dolagao. Tami gave me ancient Yoga upon Night Dolagao. Andamata Oti Benja Yosong Afiat Dada Gama Grabori de Dubi Yoga Jumaima Lodamado upon Night Dolagao. Iban Longa Tabiata Hiri Odabahi Shechi Jokin Hiri Odaba Diati Bisu Batita Shishu Dinedi Hoti Shuma Adeki, no? Inima Yaulare, Inyama Yaulare, Yaulare Zingama, Ichuma Adekliga, Melokinile, Yokama Memedu Aboma, Yokama Yogadu Aboma, Asia Yoga Aboma, all these song of the Ima Kaisi needed Johnny, a Lotomadi Aboma the Lempe, alone Yintran, Shefu Jamu Sinire, Dukanama Shefu Jamu Shishu Dinire, no? The Abrina Domina Tawada Manaya, Witada Manaya, Tadom Vidadura Vidami Gambi, Iwa Maha, Abita Gi, Banadomi Zanatadi, Bato Trimadi, Abrina Domina, Nobai Chinga Galanai, Tawada Boko Shedwajango, Anaya, Aswabive, Witanda Chijawango, Anaya, Aswabive, Tadombi, Yokama Mimedu upon Night Dolagao. Tadurami, Yokama Yogyadu upon Night Dolagao. Tami Gambi Asian Yoga upon Night Dolagao. Ido Aha, Josu Dati. Sibi Chalara and Niti Havi. On this Namudiga Yala, Shajan will Ajabi, anything Kama, Lifimaga, Palotale. Yokama Yogadugo, Yokama Mimadugo, Asian Yoga, Duga, Pelubiola. Abita Ki Banandomi Sanatadi Abita Pejagon, Dometindo, the Kibana Sanata, Bago, Tija, Bagondani, Dinopatio, Pena, Pana. No Bangaro, Chilavi, no. Iwa Miyoko Bigu, Ijagi, so Bigu, Inyewa, Radewa, Iwa Agaranoma Nagaria, Babisido Hodi, Bigu, Chitayando, Iwa Miyoko, Ubuma, Duzale, Ida, Idanaromia, Drenai. Again, so Binku, a chodo Yahando, Yiniwa Radiwa, again Yanay Dolago, Yiniwa, Diwa, again Yanay Dolago, Agara, Dama, Iadito, Luboma, Nagaria, Yamatown, the Hambango, Babe, Zito, when you wish him, Juladi, Hodi, the Jokicho Yahando, Inyama Fitini, Mabel Fite, Iadito, Luboma, Shangabi, Yamatown, the Hambango, Yalavi. Kawadi Wadani Bahiro Tababisu Padita, Hoti Bekudu Bekunito, Ubada Kedu, Ubadingado, and Amado Aramiga, Mano Tedu. Kawadi was Hokana Night Penny, and that Hoyhando yet and that night. Bekudu Yayogaro upon him, Bekunito, Yamimaro upon him. Ubadagedo, Ubadaga Diagado upon him, Ubadicado, Ubadiga Daigamado upon him. Adamada of the Bencha Yozo Abia Aramiga, the Mano de do, Yan Zong Zamani to upon Night Dolebe. They ban Pientan Temia, Hiri Odaba, Hiri Odaba, the Ativitu Batita, Jesu, the Hoti, Yaha at the cliff. In my Yan Dula Bisoye, Yan Yagari abo, Yami Mari abo. Uba Daga, Yanadoma, Gubasiga, Uba Daga, Hagari abo, Uba Digamari, Aboma. Yozo as on Dominito about night or lever. Tell me a bit, no, Jintan let Joyong Muk Shamu Jomu Singere. Though a Brina Dominion Hakamada Manaya, Wizada Manaya, Adriambi, Ubizayambi, Ewa Maha, God Huyandoni, a Brina Dominion and the Vado Kantai. Now, Dam Bobo Shingo Noya as well, Wizada Young when Jingo Noya as well. Azayambi, Siagodolago, Ubizayami, Ubizagodolago, Ido Aha, Josodai. Nobody Jala Chikam, but the one and the Bombo Shingamu, as well as Pubiro. Pony the one at the Dilla and the one at the Babo, no?
ကြာကြာနေလာတဲ့အခါကျတော့ဘာဖြစ်လဲအာစိညာမိဆရာသမားကိုတော်လည်းကောင်းဥပိ္ပဆာယံဥပိ္ပဆာကိုတော်လည်းကောင်းအင်းတို့အာဟပြောဆိုတတ်၏ဆရာသမားကိုရောဥပိ္ပဆာကိုရောဒီလိုပြောတတ်ပြီဘယ်လိုလဲအပိထာဖေကြခွန်တော်တုံမေရှင်ဖျားတို့ဒီကိမ္ပနာသန္တာထဖေကိုတိကြပါကုန်တည်းကဲဖေကအရှင်ဖျားတို့ဘာနာလဲလို့လဲဆရာလေးတွေဖဲလိုက်သွားရှင်တို့ဘာနာလဲဆရာလေးတွေဘာနာလဲဟောတော့ဖြစ်လာတယ်ကြားလိုက်ရင်အဲ့ဒီလိုဖြစ်ကြတယ်ဘယ်နဲ့တော့ဟုတ်သလားယဟန်ဒီဒီလားရှင်တွေဟုတ်ကြလားဟမ်အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုဘုရားရှင်ကသာသနာတော်မှာရှိစေခြင်းသလားမရှိစေခြင်းဘူးတတ္တမတိဋ္ဌဘိက္ခဝေဧဝံဒိဋ္ဌိတပံဘိက္ခဝေจิตာယံတို့တတ္တမတို့ကြောင့်ဤသာသနာတော်များတို့၌ဒုမေသင်จิตာတို့သည်ဧဝံဒိဋ္ဌိတပံจิตံကျုပ်ကိုပွားများအထုပ်ပါသာသနာတော်မှာဒီလိုကျင့်တတ်မှာဘယ်လိုကြည့်ရမလဲအတုနာကတဝဒုက္ခသမိနာစေတတဝိဟရိတမာတိအတုကနာကတဝဒုက္ခသမိနာယောဂဇာဖြစ်သောချွေးမှန်နှင့်တူညီသောစေတသာစေတဖြင့်ဝိဟရိတမာနိတံကြဘဂဝံဣတိဤသို့ယင်ဟိယောဤသို့လျင်ဟောသိခြင်းသာတို့သည်တတိတပံစိတ္တကျုပ်ကိုဖွင့်ပြအထုပ်ပါချွေးမှန်နှင့်တူညီနေတဲ့စိတ်ဓာတ်ဖြင့်သာသနာတော်မှာနေထိုင်မယ်ချွေးမှဘယ်လိုချွေးမှလဲရောက်ခါစချွေးမှသို့မဟုတ်ချွေးမှအသိဆက်ဆက်ကလေးချွေးမှအသိဆက်ဆက်နဲ့တူညီနေတဲ့စိတ်ဓာတ်ဖြင့်သာသနာမှာနေထိုင်ပါအဲ့ဒီလိုနေထိုင်နိုင်အောင်ကြည်ကြံကြုပ်ကိုပေါင်းများအထုပ်ပါဆိုပြီးဘုရားရှင်ကတိုက်တွန်းတယ်ဒီတော့ဒီနေရာမှာမေးခြင်းနဲ့မေးကြတယ်ရှင်ပြဒီလိုတော့ချွေးမှမဖြစ်ဘူးဘယ်နဲ့လုပ်မလဲဟုတ်တယ်မလားဒီလိုမေးခြင်းနဲ့မေးကြနော်ဒီတော့ဘုန်းကြီးဘက်ကလည်းပြန်ဖြေကြရတော့ရှိပါတယ်ဘယ်လိုဖြေမလဲမြတ်စွာဘုရားလည်းလေးသိန်းရှိတဲ့ကဘာတသိန်းအတွင်းမှာတခါမှချွေးမှမဖြစ်ဘူးဘာဖြစ်လို့လဲလေးသိန်းရှိတဲ့ကဘာတသိန်းအတွင်းမှာ तू ကတခါမှအမျိုးသမီးမဖြစ်ဘူးတခါမှအမျိုးသမီးဘဝမရောက်ခဲ့ဘူးတဲ့အတွက်တခါမှလည်းချွေးမှ तू မဖြစ်ခဲ့ဘူးချွေးမှမဖြစ်ဘူးပဲမဲ့လို့ဘုရားရှင်ကချွေးမှအတိတ်ကလေးဟာဘယ်လိုစိတ်ဓာတ်ရှိတယ်ဆိုတာမသိဘူးလားသိနေတယ်သိနေတဲ့အတွက်မြတ်စွာဘုရားကဒီလိုဟောတာပါနော်အဲ့ဒါတော့ဉာဏ်နာနေတဲ့ပုဂ္ဂိုလ်တွေလည်းရောက်ခါစချွေးမှအသိနဲ့တူညီတဲ့စိတ်ဓာတ်ဖြင့်သာသနာမှာနေထိုင်ကြသမ်းပါဆိုပြီးဒီလိုခေါ်နေတယ်ဘယ်လိုစိတ်ထားလဲမိမိတို့ရဲ့သတင်းသုံးပေါ်အချင်းချင်းအပေါ်၌ပြင်းထန်ခက်မြက်နေတဲ့ရှက်မှုကြောက်မှုရှိကြပါတပါးကိုတပါးယိုသိကြပါလေးစားကြပါရှက်ကြပါကြောက်ကြပါတပါးကိုတပါးရှက်မှုကြောက်မှုချစ်ခင်လေးစားမှုယိုသိမှုလေးစားမှုမရှိကြဘူးဆိုရင်ဒီသာသနာတော်မှာဒီတိုင်ရတဲ့စိတ်ချမ်းသာမှုရှိရောမလားမရှိတော့ဘူးဆရာလေးဘာနာလဲလို့လဲရှင်ဆရာဘာနာလဲလို့လဲဒီပုံစံမျိုးနဲ့သာသနာမှာနေထိုင်ရမလားမနေထိုင်ရဘူးယောဂတချွေးမှစိတ်ထားနှင့်တူညီနေတဲ့စိတ်ဓာတ်ဖြင့်သာသနာတော်မှာကြည်ကြံကြုံကိုပွားများအထောက်ပြီးတော့အရှက်အကြောက်ပြည့်ပြည့်ဝဝဖြင့်နေထိုင်ကြပါဆိုပြီးတော့ဒီလိုဘုရားရှင်တိုက်တွန်းထားတယ်နော်အဲဒီလိုတိုက်တွန်းတဲ့အတိုင်းဘုရားရှင်လက်ထက်တော်ကယောဂတချွေးမှနှင့်တူညီတဲ့စိတ်ဓာတ်ဖြင့်နေထိုင်မှာသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုအစဉ်စဉ်ကြည်ကြံကြုပ်ကိုပွားများအထောက်ကြတဲ့အတွက်အရဟတဖို့ပေါ့နိဗ္ဗာန်ကိုရရှိသွားတဲ့သူတော်ကောင်းတွေခဏန်းချပြီးရည်တွက်မယ်ဆိုရင်ရည်တွက်လို့မရနိုင်အောင်များပြားခဲ့ပါလေဒါကြောင့်ထိုရှိသူတော်ကောင်းတို့ရဲ့သာသနာတော်မှာတည်ထိုင်သွားတဲ့ထုံးကိုနှလုံးမူပြီးတော့ကြည်ကြံကြုပ်ကိုပွားများအထောက်နိုင်ကြပါစေလို့တိုင်တွင်းရင်းဖြင့်တရားသိကြပါနော်ဟိတဝကမိပပစိန်သုတံတောကမိရစိန်တကဒီဒုံမိပြနုသိခာဟောပပစိတာသူပေတလာတန်တော်ဘုရားအလျာပစ္စေကာနှင့်အရိယာနွယ်လုံးဟိုတို့ရှိကသတော်ကောင်းတို့သည်ကမိရာစိန်တကနည်းနည်းသည်တသဘောတွေကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်ပဲကာမေရှိကပြုဖန်ကုသိုလ်ကံတို့စီမံထောက်မှလက်ရောက်ရာသာမြာနာစရိတဲ့ကြီးကြီးငယ်နှင့်ညှိနှွယ်ရောယူကိုရောတို့ပိုင်သာသည့်ကာမဝတ္ထုစုစုတို့ကိုဟိတဝါငါတို့ပိုင်ညာဤကာမတရားတို့သည်အများနှင့်ဆန်းဆန်းမိဒီကဝန်ချမ်းယန္တိကမြောင်များတ
ကယ်ကိုကြောက်လန့်မွေနေပါတကားဟုကြောင့်အတော်ညံကျွဲလွတ်လွတ်ကြီးစွန့်မဲ့တော်မူကြကုန်သည်ဖြစ်ပဲဘာမစိန်သူကရဝါဒတမ္ပါဒဟုကိစ္စမြတ်မြောင်လူတို့ကောင်းဝနှုံကိုလွန်အောင်ကျုပ်လျက်ယုတ်ကန်ထွက်၍နှစ်သက်ရှင်လန်းရှင်ယဟန်ပြု၍တောထွက်တော်မူကြလေကုန်ပြီဒုံမေတိမြတ်နေခမတအတရားဟုသန္တာကိဉ္အောင်သင်္သူတော်ကောင်းတို့သည်လည်းပဲပပတိတဝတ္ထုကာမဟုသမြမှမယအရာကျုံလှဲရဲ့ယုံကန်ထွက်ကြကုန်သည်ဖြစ်ပဲသူပေသလံသမရိတာမိဖြာခုံမေပုံအတွင်တို့ချစ်ခင်လေးမြတ်နှစ်သက်အပ်သောသီလကိုယ်စီကုန်ခါရှိကြကုန်သည်ဖြစ်ပဲဒီတို့ဘုရားအလျာပစ္စေကနှင့်အရိယာຫນွယ်လောင်းဟိုတို့ရှိကသူတော်ကောင်းတို့ကိုအနုသိခာဟောအတုလိုက်ခအတင်တရာကိုကျင့်ကမသွေအားထုတ်နိုင်ကြပါစေကုန်သတည်း